AI selfie အပြင် full view display အသစ်ပါဝင်တဲ့ V9 ကိုမိတ်ဆက်လိုက်ပါတယ် Vivo V9 perfect shot perfect view လက်ထောင်တွဲ့နော်ကျမယောက်ျားနောက်ကိုလိုက်မလို့မင်းတို့ခါလဲမသေးပါလားယောက်ျားမနှိမ့်ဆက်လို့ထွက်ပြေးလာတယ်ကြားငစင်းနဲ့တွေ့ပြီးတော့ထောင်နဲ့အောင်လက်ခဲ့ရတယ်တင့်အာပြစ်မှုကျူးလွန်ကြောင်းထင်ရှားသဖြင့်လာပင်စင်ပြလိုက်စာပင်ပြန်တရေးတူတာအဓိကတော့ဟိုကျွန်တော်အားမရလိုက်တာတခုပဲပေါ့နော်အဲ့ဒါပါလဲဆိုတော့ကျွန်တော်ဒီကားမှာနောက်ကကုတ်ကတက်တူးနည်းနည်းပေါ်နေရအဲ့အဲ့ဒါတခုပဲကျွန်တော်အားမရလိုက်ဘူးကျွန်တော်မော်ဒီနာမှာစကြည့်ရပြန်ကြည့်ရအချိန်မှာတော့လည်းသိမသိတာဘူးလို့ထင်ခဲ့တာဒါပေမဲ့ရုပ်ရှင်ကားကြီးမှာဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့သိတာပါဆိုတော့အဲ့ဒီတခုပါပဲဂျန်နဲ့ဘိုင်းဆိုင်ရာကတော့အကုန်လုံးခဏပြောသလိုဟိုကြိုက်တယ်ဟိုပြီးတော့ပါလေပြင်ဆင်လဲဆိုတော့အရင်ခေတ်ကတော့သူ့ရဲ့ထဲမှာပြတာဒီလိုမျိုးပဝါစီးတာဒါပေမဲ့ကျွန်တော်တို့ဒီဘက်မှာကြတော့ပဝါစီးတာကြတော့ကျွန်တော်တို့ဒီပြက်ကွင်းထဲမှာလုံးကြည့်မှုပါတယ်ဒါပေမဲ့လည်းဘယ်လိုပြောရမလဲဟိုနည်းနည်းရည်စရာဖြစ်နေရယ်ပေါ့နော်အဲ့လိုပုံစံကဒီဘက်ခေတ်နဲ့ကြတော့ဆိုတော့ဒီမျက်နှာဖုံးကိုရွေးချယ်ပြတဲ့ဒီမျက်နှာဖုံးကိုအဓိကရွေးချယ်ပြတဲ့အကြောင်းရင်းကတော့ဒီမျက်နှာဖုံးကိုကြည့်လိုက်တာနဲ့ဒါလူတက်တဲ့ဆိုရယ်လူတယောက်ရဲ့ character ကိုလည်းပို့ပြီးတော့ထောက်ပံ့ပေးတယ်ပို့ပြီးတော့လည်း for စီရယ် following စီရယ်ဆိုတော့ဒီမျက်နှာဖုံးကိုအဓိကထားရွေးချယ်တယ်ပါလား။နာယီဝတ်လာလေကျွန်တော်ဒီမှာ။ကျွန်တော်နင်းနာယီဝတ်လာ။ဒါမဲ့ကျွန်တော်အနေနဲ့အဲ့လိုမျိုးဖြေရှင်းနေဖြေရှင်းတာမရှိပါဘူး။သူတို့စိတ်ထဲမှာကျွန်တော် G shot လို့ပြောတာလည်းကြားတယ်။ဆိုတော့ဒီနာယီလည်းအလုံးတွေ့ကြတာပဲဟုတ်တယ်မလား။ဆိုတော့ G shot ဆိုတော့လည်း G shot ပေါ့ဗျာ။ကျွန်တော်အနေနဲ့ညင်းစရာမရှိပါဘူးဒါကလာကြည့်ရခါကြာရင်ဒါက G shot လား A shot လား B shot လားဆိုတာအကုန်လုံးသိသွားမှာပါမတော်တော့ဘူးပါလီမြဖြစ်နေလို့လားအခုရသတင်းစာထဲမှာမြောက်သားစားခြင်းနဲ့ဟေးလို့ကြော်ညာထည့်လိုက်တာ ਨੇ မတော်တော့ဘူးတော့ပြီးရှင်းပြလိုက်တာအရင်ဤပရက်ရှာမထားတော့ဘူးပြကျွန်တော်အကောင်းဆုံးဖြစ်အောင်ကြိုးစားမယ်ကျွန်တော်ဒီကားမှာဟိုကျွန်တော်ဟိုတတ်နိုင်သလောက်ကျွန်တော်အစွမ်းရှိသလောက်အကောင်းဆုံးဖြစ်အောင်လုပ်မယ်လို့ကျွန်တော်ပြင်ဆင်ပြီးတော့ရိုက်ဖြစ်တာပါဒါကြောင့်လည်းဟိုစိုးရင်စိတ်ကိုအဲ့လိုအများကြီးမထားတော့ဝက်စားပိုင်းဆိုင်ရာမှာလည်းကျွန်တော်အများကြီးပြင်ဆင်တယ်ပြီးတော့ item ပိုင်းဆိုင်ရာမှာလည်းကျွန်တော်အများကြီးပြင်ဆင်ထားတယ်ဒီ action scene တွေဆိုတော့ကျွန်တော်အများကြီးပြင်ဆင်ပြီးတော့ကြိုးစားထားတယ်ဆိုတော့ဟို character လည်းနှစ်မျိုးဖြစ်တဲ့အတွက်ကြောင့်နှစ်မျိုးစလုံးကိုဒီ back ကလုတ်တဲ့ item ကဒီ back က character ကိုမထိခိုက်အောင်ပေါ့နော်ဟို supporting ဖြစ်အောင်လည်းကျွန်တော်ကြိုးစားထားတယ်ဆိုတော့ဟိုကျွန်တော်အကောင်းဆုံးဖြစ်အောင်ကြိုးစားထားပါတယ် pressure တော့မရှိပါဘူးဒါဟိုကြီးရဲ့ပြဿနာတွေအလုံးလည်းဒီကားလေးကိုကြီးရဲ့ခါကြရင်အလုံးဟိုသိကြလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီကြောင်းအိစာတစ်ခုထဲလောင်းနေတယ်